ရှင်နာမှာကတော့ရှင်မနေချောင်းနိုင်ဝင်းကျင်မှာမြစီနာကနေစတက်လေးနှစ်စီးနဲ့မူရာရွာစီရီရှင်နဲ့တိုက်ကုန်းကြီးရွာကိုဘုံကျဲတဲ့အတွက်ပြည်သူခုနှစ်ဦးပုံတိမှန်ကျင်းမိလောင်တည်ဆုံးခြင်းတွေဖြစ်ပေါ်နေပြီးပြည်သူ30ကျော်တရားရရှိကြောင်း နောက်ထပ်တိစပ်ပေးတဲ့တဲ့ရင်ကတော့ရေမျိုးနဲ့ကျောင်းလောင်းချောင်ဟောင်းကိုရေဘလူးတပ်ဖွဲ့ကထိန်းချုပ်ထားပြီးတော့ဒီကနေ့ဇန်နဝါရီလ19ရက်နေ့ရေဘလူးဖွဲ့ကနယ်မြေရှင်းလင်းရေးလုပ်ငန်းတွေလှည့်ပတ်နေကြောင်းရေဘလူးဖွဲ့ထံကသိရပါတယ်။အဆိုပါကျောင်းလောင်းချောင်ဟောင်းမှာရေမျိုးနဲ့နှမိုင်ခန့်သာကွာဝေးပြီးတော့ရေဘလူးတပ်ဖွဲ့ကဇန်နဝါရီလ9ရက်နေ့ကစတင်ပြီးတော့ကျောင်းလောင်
ဒီနေ့ရောက်တော့ဒီလောက်ပါပဲ။နောက်ထပ်လည်းတစ်ဆက်ပေးဖို့ရှိသေးတဲ့အကြောင်းလို့ကျမတို့ရဲ့ channel ကို subscribe ပြုလုပ်ပြီးတော့ဆောင်မြည်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်။နောက်ဆက်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတရှိပါရယ်။ပရိသတ်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်။